မန္တလေးတိုင်းဒေသကြီးပြင်ဦးလွင်မြို့နယ်နဲ့ပသိမ်ကြီးမြို့နယ်အဆက်ကဝနက်ကြီးရွာနဲ့ကျွန်းနှဖားကြီးရွာကမြေနေရာတွေကိုတပ်ပိုင်မီအဖြစ်အမှတ်121ထောက်ပံ့ရေးနဲ့ပို့ဆောင်ရေးတရင်ကနေဒါရောက်ချက်စီးကိုခတ်ခဲ့တာကြောင့်တောင်သူတွေနဲ့ရုံးဝင်းစခတ်ဖြစ်ပွားခဲ့ပါတယ်။နိုဝင်ဘာလ26ရက်နေ့မနက်အစောပိုင်းကလူအင်အား200ကျော်နဲ့လာရောက်ပြီးချက်စီးကိုခတ်ခဲ့တာဖြစ်တယ်လို့ဒေသခံတဦးကပြောပါတယ်။မနက်အစောကြီး4နာရီမှာလူအင်အား200ကျော် 300 လောက်နဲ့လာပြီးတော့ကျမတို့ထိတ်စီးတဲ့ဖြိုက်ဖြက်ရောက်တယ်ဓာရယ်နဲ့တန်တောက်တယ်နဲ့လာတာပါအဲ့ဒီအချိန်မှာကျမတို့ကပိုင်ဆိုင်မှုထောက်ထားနဲ့လာပါပိုင်ဆိုင်မှုထောက်ထားမပြည့်စုံရင်မလာပါနဲ့မဖြတ်ပါနဲ့ကျမတို့ပြက်ခွင့်မပေးနိုင်ပါဘူးလို့ပြောတဲ့ခါကျတော့ဖြတ်မှာပဲနင့်မြင်မဘူးငားမြင်လို့အောင်းနိုင်ထဲကပြောပါတယ်ပြောတဲ့အချိန်မှာမှ तू ကကျမကိုဒုံးမဲ့ဒီမှာရိုက်ထားပါတယ်ခေါင်းလည်းရိုက်ပါတယ်ခေါင်းမှာခေါင်းမှာလည်းရိုက်ထားပါတယ်နောက်ပြီးဒေါ်တင်မြောက်ကိုလည်း तू ကဖတ်လုံးပါတယ်ဒေါ်တင်မြောက်အောက်ကပက်လက်ကြီးလမ်းကျနေတာပါအဲ့ဒီမှာကျမတို့ကသူတို့လူဝင်အားနဲ့ကျမတို့က900လောက်ကလေးနဲ့ဘလို့မှကိုမနိုင်တဲ့အဆုံးကျမတို့လက်လျှော့ပြီးတော့ပြင်ထွက်ပြေးခဲ့ရတာပါသူတို့ကအာရမအနိုင်ကျင့်ပြီးလက်ရိုက်တာပါစီးကတ်တဲ့ဆိုလဲတောင်သူတွေကိုကျင့်နှံ့မှုမရှိဘဲနဲ့ဇွန်အာရမကာတာပါတောင်သူတွေလက်ရှိသီးစားပြေစားတွေနဲ့လောက်ကင်စားတောက်နေတဲ့ပြေးရဲပါတကယ်လားတောင်သူတွေအခုနားနဲ့ပဲနဲ့စိုက်ပျိုးထားပါလေလက်ရှိမြေယာအငင်းပွားနေတဲ့မြေနေရာဟာတပ်ပိုင်မီအေရီးယားဖြစ်တဲ့အတွက်တင်းစည်းခဲ့တာဖြစ်တယ်လို့အမှတ်121ထောက်ပံ့ရေးနဲ့ပို့ဆောင်ရေးတရင်ကဘူကြီးစော်ဝင်းနိုင်ကပြောပါတယ်။သူကပိုင်တာကျွန်တော်တို့ဟွာပေါ့ဗျာ။ဟိုအမှတ်91ဆက်လို့ရခွင့်ရေးနေရတော့ကျွန်တော်တို့ကြာချင်းတော့ပရမအုပ်စုကသူကဟွာပေါ့ကျွန်တော်တို့ဟိုတက်ပြတော့ဘီလက်မြေဆက်ရုံဆောက်ဖို့ဆိုပြီးတော့တင်းတာလေ။တင်းလိုက်ပြီးတော့မှအဲ့ဒီနောက်ပိုင်းမှာကျွန်တော်တို့ကဒီမှာဟောပါဘာပဲကြော်ပြဆက်ယုံရဲ့เนาะအဲ့ဟာရဲ့နောက်မှာကျွန်တော်တို့ဒီနောက်မှုရေလောက်ပေါ့ဒီအဲ့နှစ်ခုတော့ကျွန်တော်တို့ဒေါ်တော့တဲ့လုပ်နေပြီပေါ့ဗျာတက်ပိုင်မြေဧရိယာအနေနဲ့လာရောက်သိမ်းယူတာဟာအေက130ကျော်ရှိပြီးတရားဥပဒေနဲ့အညီလာရောက်တာမဟုတ်ဘူးလို့မြေသိမ်းခံတော်သူတူကပြောပါတယ်ဒုတိယဘုံမူကြီးဥအောင်နိုင်ခေကိုတိုင်းဥစီးပြီးတရားတွေကိုဖျက်တာပါတရားဥပဒေနဲ့လည်းမညီပါဘူးကျွန်မကပြောတယ်ဒီမြေတော့ပိုင်နေဆိုရင်တရားဥပဒေနဲ့ညီလာရှင်းလက်နိုင်ငံတော်အတွက်ဆိုရင်ကျမတို့ကဖွက်ပေးမယ်ရှင်တော့ဖြတ်စရာမလိုဘူးကျမကိုယ်တိုင်ဖြတ်ပြီးတော့ဖွက်ပေးမယ်လို့လည်းကျမတောင်းဆိုထားတာအဲ့တော့ကျတော့ဒီသိမ့်မိန်လည်းမပြနိုင်ဘူးတော့ကျမတို့ဆရာကလည်းတရားဆွဲထားတယ်ရုံးတော်မူလည်းတင်မပြနိုင်ဘူးသူတို့မှာဟိုဘုံမှုကောင်ဝင်းနိုင်ကလည်းထွက်ထားတယ်ဘုံမှုရှိဆောင်ဝင်းနိုင်ကလည်းသူတို့မှာပေးထားတာလေပိုင်းတိုင်းစစ်နာနာရုပ်ကနေပေးထားတာတစ်တုံးနဲ့ဓာတ်သမ၈နှစ်ကိုပဲပေးထားတယ်တဲ့စာရွက်တင်ပြပါဆိုလည်းရုံးတော်မှာလည်းတင်မပြနိုင်ဘူးဘုံဘောကြီးရဲကောင်ကလည်းထွက်ထားပါတယ်ဖတ်ရတာလေတစ်တုံးနဲ့ဓသမ၈ကိုကိုငါတစ်ကနေသူ့ကိုလွှဲပေးရတယ်တဲ့အဲ့လိုတက်တည်ရနေပြီးတော့တောင်သူဓသမညေတယ်ကိုလွှဲပေးလို့ရပါသလားအခုမြေရအငင်းပွားမှုဟာတနစ်ကြော်ကြမြင့်နေပြီဖြစ်ပြီးလက်ရှိအချိန်ဟာအမှုရှင်ဆိုင်နေစေကာလဖြစ်တာကြောင့်အင်အားသုံးဖြစ်ရှင်းတာဟာမဖြစ်သင့်ဘူးလို့ပသိမ်ကြီးမျိုးနယ်လေယာစီမံခန့်ခွဲရေးကော်မတီဝင်တဦးကပြောပါတယ်အမှုရှင်ဆိုင်ပြီးတော့လုပ်နေတဲ့အချိန်တွေမှာဒါစစ်တပ်ကလည်းဒါသူတို့ဘက်ကဟိုပါပေါ့အင်အားသုံးပြီးတော့ဖြည့်ရှင်းတဲ့ကိစ္စတွေမလုပ်သင့်ဘူးလို့ထင်တာပဲဒီကိုကတော့တက်ကလည်းသူတို့ပိုင်ဆိုင်ကြောင်းနေနဲ့လုပ်နေကြတာလေအာသူတို့ပိုင်ဆိုင်ကြောင်းနေလည်းသူတို့ကစာရွက်စာတမ်းတွေထုတ်ပြတာတွေတော့ဟိုတိတိကျကျတော့မရှိဘူးပေါ့ဟာအဲတို့တောင်သူတွေဘက်ကလည်းဒီမှာပဲဇမဲဦးကလုပ်နေကြတာဆိုတော့ဆင်မပြေးကြတာတွေပေါ့ဟာမြေယာအငင်းပွားမှုဟာ2019ခုနှစ်ဧပြီလ30ရက်နေ့ကစတင်ဖြစ်ပွားခဲ့ပြီးလွန်ကောင်းကျေးရွာအုပ်စုဝနက်ကျေးရွာတွေကလင်မီတွေကိုအမှတ်121တရင်ကနေနိုးစားနွားမွေးမြူရေးစီမံကိန်းအဖြစ်ဒါရောက်ချန်ခတ်တင်းယူရာကနေပရိပခစတင်ဖြစ်ပွားခဲ့တာဖြစ်ပါတယ်။လက်ရှိအချိန်မှာတော့ဒေသခံတောင်သူ10ဦးကိုပြည်ဦးလင်မြို့နယ်တရားရုံးမှာတရားစွဲဆိုထားတယ်လို့သိရပါပါတယ်ခင်ဗျာ။